Lesa Abado, Yongji to Nigo Monoma Miani de Qua. Bidin Bipa Si, Mima, Korean, Dinomia, Alongo, Mimaning and the Ma Tekatu Ma. Jono Jigo Sa, Jono Jauji, Reverend Doctor Samuel Lima, Light Leswa, Josu Nokun, Seta Abade. Along, Jan Jan Mama, Long Long Chong Chong Net, Neja Melo, Yongji, Yolin Bade. Yakuni.2023年2月မြန်မာနိုင်ငံမှာတက္ကသိုလ်MIT Sunday ဟာလာမယ့်စက်တင်ဘာလ21ရက်နေ့တနင်္ဂနွေနေ့မှာကြရောက်ပါတယ်။ယခုနေ့ဟာတက္ကသိုလ်ကိုဗစ် 19 ယခုနေ့ကျောင်းတော်ကြီးဆောင်ဖို့မှာ Yongji to Tati Mimia Alo Apodo Taura Piyarkin Tando Bama Lado Ngin Techi Seichan Da Ching Kandango Jamma Chini Tukwa Jewa Son Lindo Gaungji Mingala Apia Apia Amie Jayao Di Mimba Se Jau Ne Yenni Takaba Lo Yi Sain Chung Tui Niya Do COVID-19 Kayoga Bema Kinglua Jalye Ake Ke Miu Miu Gu Cholhua Army Ninja Basi Jow, Sudong Meta Poe, Janoi, not Conceta Chingo, Nigon Chobare, Along Piatkin County Bevasi. Amen. Piat the King Yet Lam Yamujao, Natown the Set Go, Natown the Say, Binyati Ni Adrin, Yamanang and the Matekatu Jango GE, Long Em Yaku, Gamunzoa, Accounte Po, Sang Yuan and Gabare.2019ပညာသင်နှစ်ကိုတီယိုလော်ဂျီပရိုဂရမ်အတွက်2019ဂျွန်လတွင်၎င်းLAP ပရိုဂရမ်ကို2019အောက်တိုဘာလတွင်၎င်းဖွင့်လှစ်နိုင်ခဲ့ပါတယ်2019ဂျွန်လ26ရက်နေ့မှာMITဖရဲဒီကိုပြုလုပ်နိုင်ခဲ့ပါတယ်2019ဂျူလိုင်26ရက်နေ့မှာMITကျောင်းသားဟောင်းများနှစ်ကို ကျင်းပနိုင်ခဲ့ပါတယ်2019စက်တင်ဘာလ15ရက်နေ့မှာMIT Sunday အစီအစဉ်ကိုမြန်မာနိုင်ငံပြည်တွင်းပြည်ပရှိအသင်းတော်များမှမေတ္တာဖြင့်လက်ခံကျင်းပပြုလုပ်ပြီး၍အလူငွေများပေးလူသောကြောင့်အလူငွေစုစုပေါင်း 1,000 ဦးရှိရာစုစုပေါင်း1,000 ဦးရှိခဲ့ပါတယ်2019-2020ပညာသင်နှစ်စက်တင်ဘာလ20ရက်နေ့မှာMaster in Business Administration MBA Degree အစီအစဉ်တစ်ကို Philippine Nangan Mashide, Central Philippine University Ne, Budwebi, Punle Nangebare. LAP program yet, Natown the Sashi, Natown the Sekko, when in the bingo, October last Sekko year needing Jimbai. Ya, Jangda Jangdu, they are shes he, Chow Yap, where she gave are. Theology program yet, Natown the Sekko, Natown the Se, when in the bingo, Malakon year needing Jimbai, ya. ចောင်းသားចောင်းသူတရ96တူဝေရရှိခဲ့ပါတယ်ယခုလက်ရှိចောင်းတော်ကြီးရဲ့ Amud or ten sound let she bade. Yaku Chenkama, Sachapoku Shi Uha, PhD program, Deo Nibade,
၎င်းတို့အနေနဲ့နော်ဝေးနိုင်ငံအော့စလိုမြို့မှာ PhD တက်ရောက်နေတယ်ဆရာမမရန်ဂျီရာဟာသွေးကင်ဆာယောဂါနဲ့အော့ဂိုလာဆေးရည်နေမှာဖျားသခင်ရဲ့ခေါ်တော်မူခြင်းကိုခံခဲ့ရပါတယ်ဒါကြောင့် MIT မိသားစုများကအထူးကြည်ကွဲဝမ်းနည်းရပါတယ်ကျောင်းတော်ကြီးရဲ့ယူဒသန်သူတေသနဌာနငိမ့်ချမ်းရေးသူတေသနဌာနဂျန်ဒယ်သူတေသနဌာနနဲ့ Chaplaincy Office များဟာလည်းဆောင်ရွက်အမြဲရှိတဲ့အစီအစဉ်များကိုအောင်မြင်စွာဆောင်ရွက်နိုင်ခဲ့ကြပါတယ်ယခုနှစ်2020 2021ပညာသင်နှစ်မှာ COVID-19 ပြဿနာဖြစ်ပွားသောကြောင့်ကျောင်းတော်ကြီးဟာနေရာဒီကျောင်းပိတ်ရမှာပြုလုပ်မြဲဖြစ်တဲ့ Chaplaincy Seminar Summer School Program Internship Program များကိုရပ်ဆိုင်းခဲ့ရပါတယ်မေလာနဲ့ဂျွန်လပုံမှန်ကျောင်းဖွင့်ခြင်းများကိုလည်းရပ်ဆိုင်းထားရပြီးဇွန်လ15ရက်နေ့မှစတင်ကာအွန်လိုင်းကလပ်စများဖြင့်ကျောင်းများပြန်လည်ဖွင့်နိုင်ခဲ့ပါတယ်2019အောက်တိုဘာလဇန်မှစတင်တည်ဆောက်ခဲ့တဲ့ည90ပြည့်ရှစ်ထက်တိုက်အဆောက်အုံကြီးကိုလည်းယခုတိုင်ဆက်လက်ဆောက်လုပ်နေဆဲဖြစ်ပါတယ်ဤဂုံးချုပ်အနေဖြင့်ကျောင်းတော်ကြီးရဲ့ပညာသင်ကြားခြင်းအမှုတော်မြတ်မှာပါဝင်ဆက်ကပ်ကြသောအုတ်ချုပ်စီမံရေးဂေါပကအဖွဲ့ကျောင်းဆရာဆရာမများဝန်ထမ်းများအဖက်ဖက်မှဆုတောင်းခြင်းအကြံဉာဏ်ပေးခြင်းအလူငယ်များပံ့ပိုးခြင်းဖြင့်ကူညီကြသောပြည်တွင်းပြည်ပပုဂ္ဂိုလ်တူချင်းစီတော်၎င်းအသင်းတော်များအဖွဲ့ချုပ်များနေချင်းအဖွဲ့ချုပ်များအားကျေးဇူးအထူးတင်ရှိပါကြောင်းဖော်ပြရင်းဤအစီရင်ခံစာကိုတင်ပြအပ်ပါတယ်အားလုံးပဲမင်္ဂလာပါရှင်မြန်မာနိုင်ငံဓမ္မတက္ကသိုလ်ရဲ့2020-2021ခုနှစ်ပညာသင်နှစ်ရဲ့ MIT Sunday Program မှာကမ္ဘာတဝန်းလုံးမှနေထိုင်လျက်ရှိတဲ့ခရီးရန်ညီကိုမောင်မားတွေနဲ့မိသားစုဖွဲ့ပြီးတော့ခွန်အားပေးခွင့်ကိုရတဲ့အတွက်ကြောင့်မလို့ဖခင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းမိပါတယ်လွန်ခဲ့တဲ့နှစ် 2019 ခုနှစ်ဒီဇင်ဘာလကနေပြီးတော့စတင်ဖြစ်ပေါ်လာတဲ့ COVID-19 ကဒီနေ့ဒီချိန်ခါအထိအဆုံးမတက်နိုင်ပဲနဲ့ lockdown ပြင်ကပ်ရောဂါဆိုးကြီးရဲ့နောက်ဆက်တွဲဒုက္ခဆင်းရဲတွေကိုခံစားနေရတဲ့အချိန်မှာမရေရာမတေချာမှုတွေစိတ်ဖိစီးမှုတွေတောကပူလောင်မှုတွေစိတ်တက်ကြဆင်းစရာတွေစိတ်ပူပန်ဝမ်းနည်းမှုတွေတခါတလေမှချစ်ရတဲ့သူတွေကိုဆုံးရှုံးခဲ့ရတဲ့အချိန်တွေအလုပ်လက်မဲ့ဖြစ်သွားတာတွေမျောလင့်ချက်မဲ့မှုတွေတခုမှုတခုရင်ဆိုင်နေကြရတဲ့အချိန်လဲဖြစ်မှာပါညီကိုမောင်မရင်းနဲ့အတင်းတော်တွေကိုဒီနေ့ကျမအနေနဲ့ဆလံ60အငယ်လေးကိုဖတ်ပြီးတော့ခွန်အားပေးချင်ပါတယ်ဆလံ60အငယ်လေးကဘာပြောထားလဲဆိုရင်ရှေ့တော်၌အနှစ်တစ်ထောင်တည်လွန်ပြီးသောမနေ့ကဲ့သို့၎င်းညယံတယံကဲ့သို့၎င်းဖြစ်ပါ၏ဒီနေ့ကျမတို့လူသားတွေရဲ့ဉာဏ်ပညာနဲ့ဒီနေ့ရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေတွေအားလုံးကိုနားမလည်နိုင်ပေမဲ့ဆာလံဆရာဖော်ပြထားတဲ့အထက်ပါကျမ်းစာနေပြီးတော့ဘုရားသခင်ဟာခလုံးရာဖြစ်တယ်၊ဖန်ဆင်းရှင်ဖြစ်တယ်၊ကာလအစဉ်ဆက်တည်ရှိတဲ့ဘုရားဖြစ်တယ်၊ထာဝရသခင်ဖြစ်တယ်ဆိုတာကိုပြန်လည်ပြီးတော့တတိယဖို့ခွန်အားပေးထားခြင်းဖြစ်ပါတယ်။ကျမတို့နားမလည်နိုင်တဲ့အခြေအနေတွေ၊အချိန်အခါတွေ၊အခက်အခဲတွေကနေပြီးတော့ဘုရားသခင်ကိုကျမတို့ချစ်မြတ်နိုးပြီးတော့ယုံကြည်ခြင်းအားတွေပြန်လည်မြင့်တင်လောင်တည်ဆောက်ပြီးတော့ပြည့်ဝတဲ့မျှော်လင့်ခြင်းတွေနဲ့ရင်ဆိုင်ဖို့ကျမခွန်အားပေးလိုပါတယ်။ယခုချိန်ကာလအလွန်ပဲခက်ခဲပေမဲ့လို့ဖျားသခင်သည်ငါတို့ခလုံးရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်တီကာလအထူးသဖြင့်ကုမကြောင့်ထင်ရှားလျက်ရှိပါတယ်လို့ဆာလံဆရာကကျမတို့ကိုနှိုးဆော်ထားတယ်လို့ပဲဒီနေ့ဖျားသခင်ကကျမတို့တဦးချင်းစီနဲ့၎င်းအသင်းတော်အသီးသီးပေါ်မှာ၎င်းအစဉ်မြဲလမ်းပြပို့ဆောင်လျက်လမ်းပြပို့ဆောင်နေစေနောင်လာမယ့်အချိန်မှာလည်းဆက်လက်လမ်းပြပို့ဆောင်နေမယ်ဖြစ်တယ်ဆိုတာကိုကျမခွန်အားပေးလိုပါတယ်နောက်ဆုံးဆာလံဆရာအားရတဲ့ကျမ်းစာလေးတစ်ပိုက်ကတော့ဆာလံ23ငွေ28မှာအကျွန်ုပ်မူကားဘုရားသခင်အထံတော်သို့ချင်းကပ်၍အကျိုးရှိပါ၏အမှုတော်ရှိသမျှတို့ကိုကြားပြောခြင်းအလို့ငါအရှင်ထာဝရဘုရား၌ခိုလုံလျက်နေပါ၏ဒီနေ့ကိုရော့ကိုချင်းကပ်တော်သူတို့အတွက်အကျိုးရှိလျက်
Amuya Alongu Gurotambama, Jamaru Kolongjin Apien, Bawama, Sele Bido, Piane do, Shaolami, Kakeru, Jolana, and Bokoa, Bichamare, Ateno, Ti, the Boma, Piatkin, County Bivazi, Pioshin, the Jama Javazi, Lu, Chichim Yadane, Sumo Gown, down like Bade, Jesu de Marishe. Alume, Minglava, Yamananga. The mother get to yet, not town the say, the set it, pinna thin neck. MIT Sunday at Dreck, Jama Nine, the Adi the Nago, Hojaya at Quingo Yashi at Dreck, Pia Jizrogo, Chimwa Mare, the neck, MIT yet, Diga, Timga, Dia Miata Chinney, Ninchen Chimbo, the long the word, the Shijazu, Solidarity for Justice and Peace, Sure, Council, Pipare. E did the Naboma achieve you let Jama Yuitia Tare, Jambai de Garo, Yeremi Kanji dip, Kangye the say, Amo a Kanji nga, Kangye Nasale, Yot Shinohan Kanji Sakune, Anga Sate, Anga Seshigani Sako, Shema de Kanji Sanga, Anga Nasatigani Naseshe, Shemaku a Kanji Kune, Anga Nasale Gani, Naseko, Pipare, Down or Gie, Dine, a diga. Kaunsinga, Kika Lama, Jung Dwi Niare, Saint Kong Hudigu, Yongji Dumya, Atu the Deep Yu Piroma, Jano Jamaru Ye Poma, Paya Ye Nenere Lurogu, Nale Yan Pipare, Jano Jamaru, Nyen Chanswa, Attention Ni Taimbuyan Adwe, Tiam Yata Chinha, Mashima Pit, Lo Apare, Tony Du, Tiam Yata Chine, Nyen Chan Chin Shibu Adwe, The long the wadi, say that pit, poor song, Jayama Pipare. The job dine, yuce tare, Jante miaboma, a cheap you biroma, yene yongji do kriya mia a dre, a yeji a check, nga check with a man in it, pop yachimare. But I'm at the checkaro, diam yada mugu shadow do pian. Yongji do ah long ha, diam yada mugu shadow do pian, lo apare. The ma jansa tema. Making the Uga, Critos you, Yola, Biroma, or hit a goony down at Kama, Jamaya the Mia, Naso Nisa Chingo, Bien Tanswa, Kanyabare, Jamago Gero Muba, so Biroma, Biobare, Diloe Jamani Taine, Gaba Jirema, Sime Beda, the Bawa Beda, Yoga Baya Beda, Siwa Jette Mu. Lumio Quecha Mu, Bada Quecha Mu, Len Quecha Mu, Luda a Chinchi a Nineteen Mu, Kanako a Jampe a Mumioko, Kaneare Dure, Len a Jampe Mugo, Kanyare, Maming a Miane, Kale Dunge Miae, Mo Jwitan Ha, Doka Sinye Teka Nebima, Lumia Boya a Dre, Geti Medugo, Mio Len Nevare, Papilo Le Suye, Tomorrow Ne Taine. Gabaji tema, Macondo, Nasso, a mew mew net, pinna needed a dredge up, pipare. The marjans are tema, yoga, Nasso ye, nay say tingle caniare. The me ye, me king ha, cana a mew the me pite, hila da a mew the me pite, look pop ya bare. Edelo pop ya tinga. Dumaha, Lumiota, Bada cha, a mute media pite, Surago, Popia chim pipare, Dumia ye namego, Popia chim shiba, Ganau, Kriamia, Sabima, Dumago, Jester, Subiroma, Kojabare, Jester, Sure, a mute miha, Tiam yata mugu, Share do, Tiam yata mugu, Tambu tare. Amuse me pite sudago, popia bare, dajam malo. Jano jamaruha, the am yata mugu, shaboya, a dre, a ye jide, bajang le, sura, paya the kinga, gondo a yago, the sabo a dre, jano jamarugu, juhik out tari a dre pipare, yeromi, a kanji di, a kangi at the se pipare, namani de chaga, the am yata do piago, yonti seka chin pipare, the am yata chinha, paya ye, tu chare. Gongbone, pity chingu, popia bare, he shaya a kanji donse, and a sashima, Tara piadi, the ado pia pite, look popia tabare, the am yata chinga,
พระยาเยก้าวเมียจิงกูพบยาบาเรเตียหอยาจะแค่จิตเสียช่องเงินนั่นเสียมาพระยาปีโตปีมาแต่ชีวิตอเมริกาข้างซ้ายยังพยายามต่อเตียงลังกูไล่ยาเมลุพบยาบาเรตอนนี้อาพิสูดอเตียมีตาชินเนี่ยพยายามเชื่อฮะเอเยจีเร่ครีเอนดุเย่วิญญาณเย่จิตพิบาเรเอริวิญญาณเย่จิตมิชิเบพยายามกูวูบิวเชนสุดดังเชนสาชองเชนชิมวันเชนเอียมยาฮะอาชีนิดาพิจังกูโปรเพออเมริกาพบยาทาบาเร อาโมคันจิงาเงินสั่งเลี้ยบไปเลยมาแต่คันจิงาเสร็จต้องเงินสั่งต้องมาคริสโตก็แต่ยาตะพี่สี่ยินเชี่ยฮะปีนี้ดอกพี่จังกูพาริเชนเนี่ยจำพิวเสียมีกูติงจ้าไปเลยเจสเตอร์สุดเลยมีตัวมีก็ลูมิโอชาบาดาจ้าพี่ตัวเลยไปพยาตะคิงาลูดาแรงกูตั้มบูทาชิดตัวพยาเกิดเดินตัวพยาพี่จังกูใครมาอยู่จีบีโรมา แค่แค่เมียวเมียวกูยินสายบีพยายามเตรียมยาตัดเช่นเนี่ยเกิดจริงกูมีอะไรเนี่ยเมียวต้องมีพิเศษสุดากูดูยาบาร์เลยนั่นมาตรงตัวเช่นนี้เนี่ยอันนี้แค่ตัวเอ็ดเตรียมยาตามหูกูชัดเช่นมาเตรียมหูฮะนั่นสูเกตุลูเรียเมียวเมียวพิเศษเลยสิเดสุดากูดูยาบาร์เลยอ่ะทุกทีอันนี้เรื่องตัวโคโกยาเมื่อตัวสิ่งเรื่องตัวเรื่องฮะมาเตรียมหูนั่นสูเย่พิเศษหูดังกูเมียวเมียวขันยาบาร์เลยยันนี่กบาลเนี่ยมีมาในงาน อันยูมิวขันยาบาร์เลยยันนี่กบาลเนี่ยมีมาในงานมาอายุมีอายุตีเลยอันยูต้องมีเงี้ยเลยฮะเลยจำเป็นมุกูมาจากคณะขันยาจังกูจ้าตียาบาร์เลยเอ็ดดิโลเงี้ยเยอะเลยอันยูต้องมีเงี้ยเลยฮะสิบแปดสัญญาคณะแปดสัญญาเลยแปดสัญญาอาจารย์เป็นมุกูอายุเนี่ยมาไล่เอา คันสายยาชาบาร์เร่ถ้าเจ้าตัวเย่บัวตัวเย่อนาคตดีเปียสีตัวยาบาร์เร่เอ็ดดิโลอันนี้เรื่องลูกอันนั้นจิมปิโรมามิมิเย่ตัวกูอันนั้นเอ็งอากูเลวมาสว่าอาตมพิวเชียงฮะพยายามเอลูรอกูสั่งจิมจิมพิบาร์เร่ถ้าเจ้ายันนี่ยังจิตดูครีเอ็มยังฮะมาเดียมุลลามุนี่เร่ กบ้าจีมาพยายามเตรียมยาตามหูกูเปลี่ยนเลยปีรมาพอทบุยอ่ะด้วยเอเยจีลาบาร์เร่แต่เจ้าอันนี้แค่เนี่ยดูเรื่อยด้วยเตรียมยาตามหูสิเชี่ยฮะพยายามเลือดรอพิบาร์เร่ชิมาเตะแค่จีงาอันเงี้ยเช้ามาคริสโตก็พยายามจีบรมีกูสังเกตมุดดูดีมิงลาสิเดลุพบยาบาร์เร่พยายามเช่นตัวสีดูดาเลยเตรียมยาตัดเช่นตัวกูน่าเลยปีรมา อันเงี้ยส่งตัวตัวกูอันนั้นจริงอาจารย์เพิ่มเมษาย้ายเป็นกุญญ์บุลูเรสุรากูติดสิเดตุพิบาร์เร่คริสโตก็อันเงี้ยส่งตัวตัวอาพิวเช่นดีงาอาพิวเช่นพิเดสุบิโรมามาเตะอาคันจีนั่งสังอาอันเงี้ยลิเซมาพบยาทาบาร์เร่แต่เจ้าอันนั้นขยันเรื่อยด้วยแต่ยามยาตามหูเสียง เพื่อมากุญญ์เช่นดีพยายามลดรอบพิบาร์เร่เลยจะได้เช็คกับเตรียมยาตามหมวดด้วยคู่ขันโตสว่างอาพิบาร์เร่มาเตรียมหัวจีทวันนี้ด้วยเจ้าเตรียมยาตามหมวดด้วยคู่ขันโตสว่างอาสีบุลูบาร์เร่เดี๋ยวปีนี้สัตว์ที่มีพยานนั่นแหละ โคโรนาไวรัสก็สาดเต็มด้วยสิ่งเด็ดตัวฮะเอริเดดามาตาวันทันสามเด็ดดาวดาลีวังเลียงพิบาร์เร่ดิฉันบอกต้องเสียใจนะท้องสกุมาโยกะจังก็สาดเต็มไปที่สิ่งนั้นเนี่ยลูเรติยังอเมียวเมียวตัวฮะจูซาปิโรมาอติเปบาร์เร่แต่เจ้าเตียวอาณาบังอาตุกุตเดินพิเศษด้วยเจ้า ท่องชาเก็บอะไรท่องอันนี้ช่วยอะไรเข้ามาดูดาลีวันเลี้ยงฮะเอ็มดามาเจ้าเสียเก่าเนี่ยโยกะตีปีเมลเลยลูนาเรโกโจซากุตาเย่เพวายละเช้าเย่นัทท่องนั่นเสมาเกลุงเก็บอะไรมันเดียอัดด้วยคู่กันบิโรมาต้นหลังอัตเตชินเคเรตุพิบาร์เร่เจสเตอร์ฮะนัสโซโยกะคันสายอะไรแต่มีอัดด้วยลาบิโรมาอากุญิตาวเนี่ยเข้ามาคริสโตเนี่ยตะเบรมยาเย่ ยิ่งไปเชิงกูขันยาบาร์เร่ลูมิโอจิวาระจินตุเนยูดาอเมียวดามยาชิมาอเปคันพิยาบาร์เร่มิมิทังโกอากูตจีเนยาวลาเร่ตุมากูคริสโตกะตาอิสากูยูยุยควีอามาเปจิอักสุบิโรมาจันนันเนสกาตุมากูช่วยในเนสกาพิโอบาร์เร่อเมียวต้องมีคริสโตกูเปลี่ยนพิโอเรสกากะ
ควีมีดีกาตารุอิซานุซาปากูซะบวยออกไนซาเมทุ่งเซนชีดีซุบิรอเปลี่ยนเปียวบาเรคริตโตกูตูมะเปลี่ยนเปียวเดซะกากะมิมิกูควีเนไนเปียวดากูลักขันชินบ่ฮู้ปาบูเตียมะตะชินยาพุเยด้วยตีขันชินน่ะဖြစ်ပါเรดีโลเวคริตโตกะแลตูมะกูจันทันซัวควีเนไนบีเปียวเดซุดากะยูดะลูမျိုးတို့ရဲ့လူမျိုးဘာသာ အမျိုးသားအမျိုးသမီးခွဲခြားတဲ့စိတ်တဘောကိုပေါ်ပြခြင်းဖြစ်ပါတယ်အဲ့ဒီစိတ်တဘောကိုတပည့်တော်တွေပြောင်းလဲဖို့ရန်အတွက်သင်ကြားခြင်းဒါဖြစ်ပါတယ်ဒါကြောင့်နောက်ဆုံးမှာအိုးမိမ့်မတင်ဒီယုံကြည်အားကြီးလှပြီးသင်အလိုရှိတဲ့အတိုင်းဖြစ်စေဆိုပြီးတော့မှပြောပါတယ်ဂျက်စတာဟာတရားမျှတမှုရရှိဖို့အတွက်အခက်အခဲမျိုးကိုခုခံ တိခန်နိုင်တဲ့စိတ်သက်စွမ်းအားရှိတဲ့အမျိုးသမီးဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်တရားမြတ်မှုအတွေ့ကျမတို့အသက်ရှင်တဲ့အခါမှာအဲဒီလိုခုခံတိခန်နိုင်တဲ့စိတ်သက်စွမ်းအားရှိဖို့လိုပါတယ်။နံပါတ်နောက်ဆုံးနဲ့တစ်ချက်ကတော့တရားမြတ်ချင်းနဲ့ငြိမ်းချမ်းခြင်းအတွေ့သလုံးတော်သည်ဖြစ်ခြင်းဆိုပါတယ်။အိုးမိမ္မာတင်ဒီယုံကြည်အားကြီးလှပြီးသင်အလိုရှိတဲ့အတိုင်းဖြစ်စေ သမီးဒီကျမ်းမာပဂတိဖြစ်လေ၏မတ်သဲ၅၈ဖြစ်ပါတယ်ခရစ်တော်ရဲ့အံ့ဩဖွယ်ကောင်းတဲ့နမိတ်လက္ခဏာကြောင့်ဂျက်စတာရဲ့သမီးဟာနတ်ဆိုးယောဂါကနေလွတ်မြောက်ပြီးတော့မှငြိမ်သက်ခြင်းအသက်တာကိုရရှိပါတယ်တရားမြတ်ချင်းနဲ့ငြိမ်သက်ခြင်းဟာဆက်နွယ်လက်ရှိပါတယ်ကျွန်တော်ကျမတို့ရဲ့အသင်းတော်နိုင်ငံနဲ့ကမ္ဘာကြီးပေါ်မှာ ငြိမ်သက်ခြင်းမရှိခြင်းဟာတရားမျှတခြင်းမရှိခြင်းကြောင့်ဖြစ်ပါတယ်။မာသာထရီဇာကငြိမ်သက်ခြင်းမရှိခြင်းသည်ကျွန်ုပ်တို့အချင်းချင်းဆက်နွယ်တယ်ဆိုတာကိုမေ့နေသောကြောင့်ဖြစ်တယ်လို့ဖော်ပြပါတယ်။အမေရိကန် from heaven ဆိုတဲ့ယုတ်ရှင်ဟာတကယ်အဖြစ်ပျက်ကိုရိုက်ထားတဲ့ယုတ်ရှင်ဖြစ်ပါတယ်။အဲ့ဒီယုတ်ရှင်ထဲမှာမိခင်တယောက်ကထူးဆန်းတဲ့ယောဂါကိုခံစားရတဲ့သမီးယောဂါပြောက်ဖို့အတွက် 조사용간이พยาရဲ့အံ့ဩဖွယ်ရာဖြစ်မှုကိုနားလည်လာပါတယ်ဖယားရဲ့အံ့ဩဖွယ်ရာအမှုဆိုဒီမှာလူအမျိုးမျိုးတို့ရဲ့ကောင်းမြတ်ခြင်းကျင်နာခြင်းချစ်ခြင်းမေတ္တာရှိခြင်းနဲ့ခွင့်လွှတ်ခြင်းသဘောထားဖြင့်အံ့ဩဖွယ်ရာဖြစ်ရရှိတယ်လို့ဖော်ပြတယ်ခရစ်တော်ကတပည့်တော်တွေတလုံးတဝသည်ဖြစ်ဖို့အတွက် အလွန်ပင်ဆန္ဒရှိပြီးတော့မှဆုတောင်းခဲ့ပါတယ်ရှင်ယောဟန်ခန်းကြီး၁၉အငယ်၁၁ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှင်တလုံးတဝသည်စိတ်သက်ရှိမှသာလျှင်ဖခင်ရဲ့အံ့ဩဖွယ်ရာအမှုများကိုမြင်တွေ့နိုင်မှာဖြစ်ပါတယ်နေကုန်းအနေနဲ့တရားမြတ်မှုအတွေ့စိတ်ကပ်ခြင်းသည်ဖခင်ရဲ့အလိုတော်ကိုဖော်ဆောင်ခြင်းဖြစ်ပါတယ်တရားမြတ်မှုရှိမှသာလျှင်ငြိမ်းချမ်းခြင်းကိုတည်ဆောက်နိုင်
ဒီမှာတလုံးတဝဒီရှိမာတာလီဖရာရဲ့အံ့ဩပွေရာအမှုကိုမြင်တွေ့ဖော်ဆောင်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ယုံကြည်သူအားလုံးတရားမြတ်ချင်းနဲ့ငြိမ်းချမ်းခြင်းဖို့တလုံးတဝဒီရှိကြစို့အားလုံးကိုဖရာကောင်းချီးပေးပါစေ။